အခန်းလေးသူပြောသည့်အတိုင်းညနေရောက်တော့ပျောက်သွားသည်သိမကြလိုက်ပြန်လာသောအခါလက်ထဲတွင်အထုပ်ထုပ်ပါလာသည်ဟင်မိဟာဘာတွေလဲကောက်ယူတွေကိုဟင်းလောက်ထားလားဟာဒီတော့သာအတော်တုံးတဲ့ကောင်ပဲဘယ်ကကောက်ယူလဲကွခောက်ဆွဲကြောကွခောက်ဆွဲကြောဟိုးထိတ်ဆိုင်ကပေါက်ဖော်ကြီးလေးတော့သူများမှာထားတဲ့အထုပ်ကိုငါလိယူခဲ့တာစားကြည့်စမ်းကြားမှာဒီမှာကြည့်လိုက်စမ်းဘာအိတ်ကလေးလဲကွဟင်ရွှေပြားတယ်ဟင်းမတော့ရွှေပြားမဟုတ်ဘူးရွှေထင်းကားလို့ခေါ်တယ်ကွတို့တော့ပွားတာပဲစင်မအဲ့ဒါပဲဘယ်ရလာလဲဟာကြီးတဲ့အဖွားကြီးတယောက်ရဲ့တောင်းနေရတယ်ကွာဟာမင်းတမျိုးပြည်ဒီခိုးခဲ့တာဟုတ်လားဒီလိုလောက်တာမကောင်းဘူးငါမှတ်မိပြီနေ့လေကဘောဒရာပေါ်မှာဖွားကြီးငိုနေတာဒါကြောင့်မို့ကြားမှာအမှန်ပင်စိတ်မကောင်းဖြစ်သွားလေသည်ပြန်တွေးကြည့်လိုက်သည်ရှက်ကြီးတငင်ငိုယုံနေသောဖွားကြီးမကြည်မနှက်ကြုံရနေသောဝိုင်းုံနေသောဒိုးကြီးဟေ့ကောင်ဘာငိုင်းနေလဲဝမ်းမတာဘူးလားကွငါတို့မုံငင်အများကြီးစားကြမယ်ဝစ်စားတွေဝယ်ကြမယ်ဘလောက်ကောင်းလဲကဲရီကူးကြမယ်ပြီးရင်ကမ်းနားညာသေးတန်းရှောက်သွားမယ်ဝယ်မယ်စားမယ်တထေးသားလုတ်ပြမယ်ဟာမင်းဒီလိုလောက်တာငါမကြိုက်ဘူးတော်ပြီကွာငါဒီနေ့ကစပြီးမင်းကျွေးတာတခုမှမစားတော့ဘူးထိုညတညလုံးလေပြက်ကြီးပေါ်၌ကြားပမှာအမှန်ပင်ဘိုင်းမောင်နေခဲ့ပါသည်မိကနက်လီဘိုက်ကအတန်ပိုးမိလာလီဖြစ်သည်စီမမဝေပေးခဲ့သောသမင်းတို့ကသူ့ကိုညှို့၏သူတင်းခံသည်ကြာတော့မခံနိုင်ဖြစ်လာ၏ဒီလောက်တော့ဖြစ်ရတာတွားဆန်းကွာကြာရင်ငါစားမိလိမ့်မယ်သမင်းတို့ကညအမောင်ရေပြင်လေးတို့လွတ်ထွက်သွားပါတော့သည်ညီရတော်နမစီမမပြန်ရောက်လာ၏ဟဲ့เจ้าမထဆန်းပါအောင်ကွမှောင်လိုက်တာမင်းကိုအင်ကြီးဝယ်လာတယ်ကြားမှာစိတ်မီးကိုထွန်းကြည့်လိုက်သည်စီမမကိုကြည့်ပြီးမျက်စိကျင်းသွား၏ဟဲ့ကောင်ငါ့ကိုကြည့်ပြီးထေးသားတယောက်နဲ့တူရဲ့လားလို့ပြောစမ်းတူရဲ့လို့ပြောမှမင်းကသဘောကျမယ်မဟုတ်လားတူပါလေကွာဒါပေမဲ့သူများပစ္စည်းခိုးပြီးဖြစ်လာတဲ့တထေးသားဆိုတော့ဘာပြောချင်လို့လဲမိချောင်းသားရဲ့တော်စမ်းပါကွာဒါရီပြောနေနဲ့ကြော့မင်းကိုအင်ကြီးငါမွေးပြတဲ့နဲ့မင်းပြောကိုပါငါအဆုံငယ်ပဲနေတတ်ပါတယ်အခန်းကနောက်တနေ့မှအစပြု၍လူတွေကြားသို့နှစ်ဦးသားရခင်ကားကဲ့သို့ပူးတွဲမဝင်ကြတော့ကရုမော်တော်ဆိုင်တိုင်းစီမမပြပြတလဲဆင်းသွားပြီးခီးတယ်များနှင့်ဂျောင်းတော့ပါလာတသည်လူအနေငယ်ရှင်းသွားတော့မှဘောလကားပေါ်သို့ကြားမှရောက်လာသည်ဘီဦးဦးကြီးဒါတွေကမ်းပေါ်တင်လို့လားဗျဟုတ်တယ်ကွကူလီလေးပါလေမတွေ့မိဘူးလားချတဲ့ကျုပ်ဝိုင်းတယ်ပြပါမယ်ကူလီခေါ်ပါနဲ့ဟာချတဲ့နိုင်ပါမလားပြောဆိုတောင်းကိုထမ်း၍အိယာလေးကိုဆွဲယူကမြင်းလဲခဲရောက်ပို့ပေးလိုက်သည်ချတဲ့ကြီးသူပဲကွယ်ရော့မင်းဘူးမဟုတ်ဘူးလက်သေးတို့ပက်ဆက်နှစ်ပြာရောက်လာ၏ဟာငါတမင်းစားလို့ရပြီသူ့နှစ်တဏီကုံခွန်အားနေရင်ကအလုပ်လုပ်ပြီးဟိုကောင်ဘယ်ရောက်နေလဲမသိဘူးညနေဆောင်တီစီမမကိုမတွေ့တရက်နှစ်ရက်သုံးရက်တိစီမမတောက်သွားသည်ချင်းမင်းရင်းနှီးကမြင်းလဲဆရာကြီးတို့ကိုမေးရိုက်လောင်ကြီးတို့ကျုပ်တငယ်ချင်းတယောက်မြင်မိကြလားဗျငါတော့မမြင်မိဘူးကွပြောဦးမောင်ကြီးမြင်မိလားဗျတနေ့ကထင်တယ်ဟုတ်ပြီမင်းငယ်ချင်းကိုတမုတ်တွေဖျားပွဲကငါတွေ့ခဲ့တမုတ်တွေဖျားပွဲတို့ကြောက်မှမတော်တတ်ဤလည်းမသိနောက်တနေ့မော်တော်ချင်းကုန်၍တီဖြက်စီတီတို့ပြန်ရောက်လာတော့ကဟင်စင်မမင်းပြောင်းနေပြီဟုတ်လားဘယ်တော့နေရတာလဲတငယ်ချင်းဟာစင်မစကားမပြောမှာတချက်မြတာလှည့်ကြည့်ပြီးပြန်လှည့်သွားကပြည်ပြင်ကြီးကိုငင်းမောနေပါလိဒီကောင်ဝှစ်စုပ်ဝှစ်ထားပြပါလားဝှစ်စားတဲ့တွေဘယ်ရောက်သွားကလေးတန်ရုံးစင်ကြီးစွာတွေ့ရတဲ့တငယ်ချင်းမို့ကြားမှမနေနိုင်ပါဟဲ့ကောင်မင်းဝှစ်စားတွေဘယ်ရောက်ကုန်ကလေးကွာမင်းဘာပဲဘလို့ဖြစ်ခဲ့တယ်လဲမမင်းနဲ့ငါမှရှိသမျှအနီထောင်ဝိုင်းမှာကုန်ပြီမင်းမှာပတ်စံဘလောက်ရှိလဲငါတနေ့တုန်းဘာမှမစားသေးဘူးကြားမှအံ့ဩသွားရင်အိတ်ချင်းမှချူးလင်းစာကိုထုတ်လိုက်မိပါတော့၏